အားလုံးပဲမင်္ဂလာပါအခုကျွန်တော်ချက်ပြပေးမှာကတော့ကျဲဥမကြီးချက်လေးဖြစ်ပါတယ်ပထမဆုံးကျဲဥလေးကိုစီတက်လိုက်ပါမယ်နော်ကျဲဥလေးကိုပြန်ဆယ်ထားလိုက်ပါမယ်ထောင်းထားတဲ့ကျက်တွန်နီကျက်တွန်ဖြူနေဦးဒီကိုအဆက်ကြိုက်လို့ဆိုရင်ထောင်းထည့်လို့ရတယ်ကျွန်တော်ကတော့ထောင်းမထည့်တာအောင်နော်ဒီတန်းတန်းလေးပဲထည့်ထားပါတယ်ရောင်တင်မုံတို့စနုံးမုံတို့ထည့်ပါတယ်တို့စင်အနံလေးမွေးလာအောင်စီတက်နေတဲ့အချိန်မှာပဲကျွန်တော်တို့ငံပြားလေးထည့်လိုက်ပါမယ်နော်ပြီးတော့အနံလေးမွေးလာပြီဆိုရင်ကြော်ထားတဲ့ကြက်ဥလေးတွေကိုထည့်လိုက်ပါမယ်ကျုပ်ကိုမှွေတဲ့နေရာမှာတိုင်းမမှွေနဲ့နော်ထဲတဲ့အနှစ်တွေကြည်တော့မှဆိုလို့ပါအကြီးလေးထည့်လိုက်ပါမယ်အကြီးကိုရေနွေးကြီးစိန်ထားပါနော်အဲ့ဒါလေးထည့်လိုက်ပါမယ်ခုဆိုရင်အရန်စားလုပ်ကောင်းတဲ့ကျုပ်မကြီးချက်လေးရပါပြီဗျာကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် Thank you